ဒီကုမန်လေးကိုဝက်ပလိုင်းဖြစ်ရင်းနဲ့ဒီပန်းလေးကိုပြန်လုပ်ပြမယ်နော်ဒါကတော့ချက်ဆိုင်ပြီးပန်းချက်လေးပါပထမတော့ကတင်ထားလေးကနည်းနည်းမြန်နေလို့ဒါလေးကိုနည်းနည်းလေးလုပ်ပြပေးမယ်နော်ကျိုးရှည်ကတော့73သို့မဟုတ်15လောက်ဆိုရပါတယ်နော်အရင်ဆုံးဒီနေ့ခောက်မယ်ဒီနေ့ခောက်ပြီးဒီဘက်ကကျိုးတိုလေးက1လက်မလောက်ရှိရင်ရတယ်နော်ပြီးရင်လိုချင်တဲ့အရွယ်စားပေါ့ကိုက1လက်မလိုချင်တဲ့ဆိုရင်1လက်မလောက်ကိုရုံတော့ပေါ့2လက်မလိုချင်တဲ့ဆို2လက်မပေါ့အနည်းဆုံး2လက်မလောက်တော့ရှိရမယ်နော်2လက်မလောက်ကိုခောက်2လက်မနဲ့ရှည်ချင်တဲ့ရှည်ပေါ့နော်ပြီးတော့ဒီနောက်မှာဒီကျိုးတွေတူလာပတ်ဒီကွင်းတွေဒီကျိုးတွေလာပတ်ပြီးသွားရင်ပတ်ပြီးသားဆိုအဲ့ကွင်းတွေကိုဒီကျိုးလေးကိုပြန်ထည့်မယ်နော်ကျိုးလေးကိုထည့်ပြီးသွားတဲ့အခါကျရင်ဒီလိုမျိုးလေးလေပင်းလို့တင်းတင်းလေးဖြစ်သွားအောင်ဒါလေးကိုပဲပြောင်းပါဒီလိုမျိုးလေးတင်းတင်းလေးကိုင်ပြီးသွားရင်ဒီမှာချက်ဆိုင်ပြီးကျစ်တယ်လို့မျိုးလေးပဲဒီလိုမျိုးလေးပဲတတရာလေးဒီလိုလေးပဲကျစ်အောင်ပါဒီမှာနော်ဒီဘက်ကဟာလေးဒီဘက်ခွင်းရတယ်တက်တက်လေးလှည့်ထားပြီးရင်ဒီဘက်ကဒီလိုလေးလာမယ်သူ့အလဲရောက်တိုင်းကိုဒီကျိုးလေးကိုခွင်းနဲ့ထည့်ဖို့မမေးနဲ့နော်ဒီလိုလေးထည့်သွားမယ်ထည့်ပြီးတော့ပုံမှန်တိုင်းလေးပဲကျစ်သွားစပင်းချက်ဆိုင်ပြီးကျစ်တယ်လို့မျိုးပဲလေဒီလိုမျိုးလေးနော်သူ့လည်းရောက်ပြီဆိုတော့ねခွင်းလေးကိုထည့်ပြီးတော့ခုမှသူနောက်ဆုံးဒီနေရာလေးရောက်ပြီဆိုရင်ဒီလိုမျိုးလေးထည့်လိုက်နော်ထည့်ပြီးသွားရင်ဒီခွင်းလေးတွေကိုဒီကျိုးလေးထည့်လိုက်ပြီဆိုရင်ပြီးပြီနော်ဒီခွင်းလေးတွေကိုဒီကကျိုးလေးကိုထည့်မယ်နော်လက်နဲ့ထိုးထည့်လို့မရတော့ဒါကြစာနေနဲ့ပဲထိုးထည့်လိုက်တော့နော်ကျိုးလေးနည်းနည်းလိမ်တယ်လှည့်ပေးလိုက်ရအောင်ဒါဆိုရင်ဒီမှာပြီးသွားပြီနော်ပြီးသွားပြီဆိုရင်ဒီနောက်ကနောက်မီးလေးကိုလည်းဒီမှာဒီလိုလေးဖြတ်ချမယ်ဒါကိုလည်းဒီလောက်လေးဖြတ်ပြီးတော့ဒီနှစ်ခုကိုထပ်ပြီးဒီလိုလေးခြိတုပ်လိုက်ရပြီလေနော်ဒီမှာခြိတုပ်ထားတာနော်ဒီမှာခြိတုပ်ထားတာဒီမှာနော်ဒီလိုလေးခြိတုပ်ထားတာပြီးပြီနော်အားလုံးစင်ပြေကြပါစေနော်ဆုံးဖြတ်ကြည့်ပေးကြတဲ့ဒီတယောက်စီတိုင်းကိုကျေးဇူးများတင်ပါတယ်နော်ဒီမျိုးလေးခြိတုံးလိုက်ရင်ပြီးတော့ပါရှင်ကျေးဇူးတင်ပါတယ်